ော့မြဲကွဲရဲကိုဒါပေမဲ့အသေးကွဲပြီးတော့မတည်သွားတာနေကြီးတက်တည်ပါပဲအသေးကွဲရင်ဘယ်သူမှမတည်ဘူးကိုဟုတ်ဆိုထမင်းရလဲပုံမှန်စားနေရှင်ရလဲပုံမှန်တောင်းနေဆိုတော့မတည်ဘူးဒါပေမဲ့အာကိုရဲ့စိတ်ပိုင်းဆိုင်ရာတော့အမြဲပြောင်းလဲအသေးရတော့ကွဲရပါတော့ဒါပေမဲ့အေးစိပါပဲဒီချိန်ကိုကိုကအရန်ကြိုက်နေဖီးဖြစ်နေအချစ်တချင်းတွေပဲနားထောင်နားထောင်ပါပဲလို့လို့ကအရန်ဖီးလို့ကောင်းနေချိန်မျက်ရည်စလို့လက်ဖြောက်တီးလိုက်တာကြရတဲ့ချိန်ဆိုတော့အရန်အဆင်ပြေဒါပေမဲ့ဒါကလေအချိန်ကကုစားသွားရင်ပိုပြီးအဆင်ပြေသွားမှာပါပရိသတ်တွေကကြာတစ်ခါကြာနေကြို့လေအရင်တော့ပုံမျိုး mention ပြန်ပြန်ခွန်ရရန်အသေးရတိလားကိုကမဖြတ်တာမဟုတ်ဘူးပြန်မကြည့်ချင်တာမကြည့်ချင်တဲ့တော့မဖြတ်ဖြစ်ဘူးပေါ့နော်အဲ့ဒါပရိသတ်တွေကစိတ်ကောင်းနေကြရပေါ့ပြန်ချော့လို့ mention တွေပြန်ခေါ်အဲ့ဒါအောင်နေကြအသေးရတာမလုံးကြပါနဲ့လို့လည်းမပြောချင်ဘူးအဲ့ဒါကြောင့်အသေးကွဲနေတော့ဘာလို့ပေးမှလဲလို့ပြန်မေးလိုက်တာဟုတ်ကဲ့ပါမင်းမီးတယောက်ပြောဘူးမင်းမီးလုံးမှာဆိုလို့ရှိရင်အဲကွဲဘူးကမကြဲကွဲဘူးကပဲဟုတ်အဲ့ဆိုရင်ဒီကိုချုံကဲဒီအချစ်ဇလန်းတွေအောင်ဖူးတဘောလို့ပုံစံတွေကဖြစ်သွားတာဖြစ်တာပေါ့အရန်ဖြစ်တာပေါ့အရင်တော့ကားရဆိုလို့ရှိရင်လည်းအဲ့လိုပဲကိုယ့်ရဲ့ကုန်ကျန်းတွေပဲထုတ်သုံးရတာအခုဆိုလို့ရှိရင်လည်းကိုကတက်ရွယ်လည်းတခုရလာတယ်အတွေ့အကြုံပိုင်းလည်းတခုရလာပြီးဖြစ်တဲ့အတွက်အချင်းနေနဲ့တရုပ်ဆောင်ရတာအစားပို့ပြီးတော့ကိုယ်ပိုင်ကုန်ကျန်းတွေကိုပို့ပြီးထုတ်သုံးရတာပို့ပြီးအဆင်ပြေတယ်ဟုတ်ဆိုကြောင့်လည်းပြောပြရင်ဒီစားများချေတော့များတာပို့ဘူးများဖို့တန်ပါလာလို့များသွားတာကိုတော့ပေါ့အဲ့လိုဆိုပိတ်သက်တော့ဘယ်လိုရှင်းတာဆိုရင်လည်းရှင်းချက်တော့ဘယ်လိုလုပ်ဖြစ်တော့နေကြတော့အချစ်ကြီးမှာတော့ကံကောင်းတဲ့ main ကလေးတွေမှာတော့မပါဘူးပေါ့နော်ဘာလို့မဆိုရတော့ဟိုအချစ်ဦးနဲ့ပဲယူချင်းကြတိုက်ချင်းကြပဲနေကြည့်နေနေကြတော့ဒါအချစ်ကြီးကကိုကံမကောင်းဘူးဒါပေမဲ့တခြားနေရာမှာကိုအဆင်ပြေရယ်ကိုချက်ကိုပေါ်ရည်တည်နိုင်တယ်ကိုပိုင်စီးပွားရေးလုပ်တယ်အာဒါရီအလုံးအဆင်ပြေရယ်ဆိုတော့ဒါကတော့ဘဝမှာတော့ balance ပေါ့နော်တစ်ခုမကောင်းရင်တော့တစ်ခုကောင်းနေရပေါ့အဲ့လိုပဲမြင်ပါတယ်ဟာဒီအချိန်တည်းကတော့ကိုရယ်မဖြစ်နိုင်တော့ညီမအင်တာဗျူးတစ်ခုမှာတော့ပြောလိုက်တယ်ဟိုအားလို့ငငယ်တော့ဆိုရင်လို့ဒီလောက်ဆက်လုံတော့ဆိုမိဘပေးစားမယ်ပါလေလို့တယ်လေအဲ arrange marriage တွေပါဆိုလုံးဝ no ပေါ့နော်ငါမယူဘူးပေါ့နော်အဲ့လိုခစ်တယ်မရှိတော့ဘူးခုခေတ်ကတော့အင်ကပေးစားပဲယူရမယ်တူတယ်ရွေးဖို့လည်းအချိန်မရှိဘူးစဉ်းလည်းမစဉ်းစားနိုင်တော့ဆိုတော့အင်ကပေးစားမယ်လို့ပဲယူဖို့စဉ်းစားထားပါတယ်အပြောရလည်းဖြစ်သွားတယ်ဖြစ်သွားနိုင်တော့ပေါ့နေချစ်စီမလာသေးဘူးဟုတ်ကိုပေါ့တော့ပြောတော့ပြောရဲအော်ကိုပေါ့ပြောရဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုကနေချူကွန်ဖာမပြတ်မပေးရသေးရရိုင်းရက်ကောဇညောမကြည့်ရသေးလို့ဆိုတော့ကွန်ဖာမဖြစ်သေးရကတ်စင်လစ်တော့ပြောဟဲ့ကိုတော့စုံကြည့်ချင်တာဟာစုံကြည့်ချင်တာပေါ့ဟာဘယ်လိုပြောလိုက်တာလဲဟာအရန်ပေါ့ကိုမြင့်မြတ်ကောမဖွင့်တော့နေရမစုံရသေးဘူးလေမကစ်ကောရွှေမုံတို့နဲ့လည်းစုံပြီးပြီမခိုင်လေးတို့နဲ့လည်းစုံပြီးပြီဆိုတော့ဒါမဖွင့်နဲ့လည်းဒီချင်ရန်စုံချင်တယ်ကိုမြင့်မြတ်နဲ့ဆိုပို့ဆိုးတာပေါ့ဒါမင်းသားရဲ့မှာဆိုဒီချင်မစုံရသေးရင်မင်းသားလည်းဖြစ်တော့စုံကြည့်ပါရဲဒါပေမဲ့ဒီချူအဲ့ဇညောနဲ့ရိုက်ရက်နဲ့ပဲ confirm မဖြစ်သေးရတယ်